မင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ KGK2 channel ကနေပြန်လည်ကြိုဆိုပါတယ်ဒီကနေ့မှတင်ဆက်ပေးမှာကစာပလင်းနေမောင်နဲ့ဖန်ခွန်းနေ3လုံးဆိုတဲ့ဝတ္ထုကလေးပါစာရေးဆရာကြီးမင်းသိန်းခရေးသားထားတဲ့လက်ရမုံကောင်းဝတ္ထုတစ်ပုဒ်လည်းဖြစ်ပါတယ် channel လေးကိုရင်းဆုံး like and subscribe လုပ်ထားပြီးပါအောင်ခင်ဗျဘေးနာက notification လို့လည်းနေပေးထားပါအောင်ဒီနေ့မှာတော့ကျွန်တော်ကအလွန်ကမအားလာခွင့်ရရှိနေတယ်ဒီနေ့ကနေဖြစ်တဲ့အတွက်ရောက်တော့ဘူးလည်းမရှိကျွန်တော်ရဲ့မိမကမိမရှာနတ်ကတော်တူဦးနဲ့မိတ်ဆွေဖြစ်ပြီးကျွန်တော်ကိုယ်တော်အကြောင်းမကြားပဲနဲ့ငကနာပွဲတစ်ခုကိုတွားရောက်နေတာက3ရက်တောင်ရှိပြီဖြစ်တဲ့အတွက်မိမကိုဈေးကိုလိုက်ပွားတဲ့ယောက်ျားဖြစ်နေဝတ္တရားလည်းမရှိကြတဲ့အပြင်ကျွန်တော်ရဲ့ကလေးတွေကအကြောင်းမျိုးမျိုးပြလို့ထွက်သွားချပြီဖြစ်တဲ့အတွက်ကျွန်တော်တို့လုံကမအားလက်ခွင့်ရတဲ့ဗဂတိလူအားကြီးတဦးရဲ့ချမ်းသာဒုက္ခကိုမိန်ရှက်စွာခံစားရင်းကသတင်းစာဖတ်ရှုနေပါတယ်သတင်းစာဖတ်ပြီးတဲ့အခါမှာကွန်ဗင်းစ်ကျောင်းသူကလေးတွေသာဖတ်လို့ရှိတဲ့ Google Library လို့ခေါ်တဲ့အဘောစာအင်္ဂလိပ်အခြေဝတ္ထုစာအုပ်တို့ကိုကောက်ယူဖတ်ရှုပြန်တယ်အဲဒီစာအုပ်ကလည်းစာမျက်နှာ30ကျော်လောက်သာရှိတာဖြစ်တော့ညာချောင်းဆရာကလေးနဲ့ကျောင်းသူကလေးတို့ရည်တဲ့တဲ့ပြောဆိုချင်ချင်ကပြီးဆုံးသွားတဲ့ဇာတ်လမ်းမျိုးဖြစ်တဲ့အတွက်စာအုပ်ဖတ်ခြင်းလုပ်ငန်းကပြီးသွားပြန်တယ်။ဒါကြောင့်ကျွန်တော်ကတစ်ချိန်တစ်ခါမှစိတ်လူလက်ရဖတ်လို့မှမကြည့်ဘူးတဲ့ဇီနထပကာသနီစာအုပ်ကိုဆွဲယူပြီးဟိုလန်ဒီလိုဖတ်ရှုကြည့်တော့အကြောင်းအရာတွေကကြားဘူးနားဝရှိတဲ့အကြောင်းအရာတွေဖြစ်ပြီးမကြခင်မှာပဲအဖိုးတန်လာတဲ့ဒီစာအုပ်ကိုလည်းဆက်ပြီးဖတ်ဖို့အစိတ်မပါတော့တဲ့အတွက်ပိတ်လိုက်ပြီးတဲ့နောက်မှာတော့အလက်ချင်းရလာကိုတက်လက်ကလေးထဲမှာခြေောက်တစ်ဖက်ကိုကွေးပြီးကျွန်တော်တို့ဘက်ကိုဆန့်လို့လက်တစ်ဘက်ကိုခေါင်းမိတဲ့တန်းကိုကင်ပြီးတော့မှထားပြီးလက်တစ်ဘက်ကိုလက်တန်းပေါ်ကနေအောက်ကိုတွဲလောင်းချတဲ့အနေထားနဲ့ပြင်းပြင်းပြဲပြဲထိုင်နေပြန်တယ်တော်ကြထိုင်နေပြီးတော့ညောင်းလာတဲ့အတွက်မိဘကံကိုဝင်ပြီးတော့မှကော်ဖီတစ်ခွက်ကိုနိုးစီပြပြနဲ့စိတ်တန်းကြဖြော်တော့ပြန်တယ်ဒီလိုတောက်ပြီးတဲ့နောက်ပက်လက်ကလေးထိုင်မှပြန်ထိုင်ပြီးဈေးနဲ့တစုံဖွာပြန်ပါတယ်ဈေးနဲ့တစုံဖွာပြီးတဲ့အခါမှာတော့စိတ်အားလူအားဖြစ်ချင်းရဲ့ညီငွေစရာကောင်းတဲ့ဖြစ်ကိုမတိမသာတွေ့မြင်ရတယ်ဒါကြောင့်မျိုးရဲကိုထွက်ပြီးဘိုင်းစကုတ်ကြီးကကောင်းနူးနူးဒါမှမဟုတ်ကျွန်တော်ရဲ့မိတ်ဆွေကြီးစာပလင်းနေမောင်စီကိုတွားရရင်ကောင်းလို့စဉ်းစားလိုက်တဲ့အခါမှာတော့စာပလင်းနေမောင်ကအလေးသာသွားတဲ့အတွက်ကျွန်တော်ကို CID ကပို့ပြီးပေးထားတဲ့ Austin ကားစုပ်ကလေးကိုထုတ်ပြီးအိမ်ကိုတော့ပြေးထွက်လာခဲ့ပါတယ်ကျွန်တော်ကအင်းစင်ရန်ကုန်သွားခါလမ်းမပေါ်မှာကားကိုပြေးပြေးမောင်းရင်ကအမျိုးမျိုးပုံပုံသောအကြောင်းအရာတွေကိုစဉ်းစားလာခဲ့တယ်ဒီလိုစဉ်းစားလာခဲ့ရမှာနောက်ဆုံးတော့စာပလင်းနေမောင်နဲ့ပတ်သက်ပြီးတော့စဉ်းစားလာခဲ့မိတယ်ဒီလိုလာခဲ့တော့မြေနီကုန်းကိုရောက်တဲ့အခါမှာကျွန်တော်ကရွှေဝန်တိုင်ဘက်ကိုသွားတဲ့လမ်းအတိုင်းကားကိုချိုးဝင်ပြီးတော့မှရှင်ဝင်ကတဆင့်တမ်းမွေးဝိုင်းကြီးဘက်ကိုမောင်းနေခဲ့တယ်။အဲဒီကတပင်ဂျက်ကစန်လန်တိုင်းမောင်းနေပြီးတော့မှနောက်ဆုံးမှာဇာပလင်းနေမောင်းနေထိုင်ရာ295ဘုံလင်းလန်းစီကိုရောက်ရှိခဲ့ပါတော့တယ်။ကျွန်တော်ကကားကိုရက်ပြီးတဲ့နောက်ဇာပလင်းနေမောင်းရဲ့အခန်းစီကိုတက်သွားလို့အခန်းတကားပိတ်ထားတဲ့အတွက်တကားခေါင်းမဲ့အလို့အတွင်ကဇာပလင်းနေမောင်းကအမီဝင်ခဲ့လीတကားကစိတ်ထားအောင်စိတ်ထားတာပါလို့ဆိုတော့ကျွန်တော်ကလည်းတကားကိုတွန်းပြီးခန်းထဲကိုဝင်လိုက်တယ်။ဇာပလင်းနေမောင်းကစပွဲပေါ်မှာမြေဦးကလေးတစ်လုံးတင်ပြီးအလို့ရှုပ်နေတာကိုတွေ့ရတယ်။ဒီမြေဦးကလေးအနီးမှာလည်းပေးတန်းတွေပေချိုးတွေဖျောင်းနိုင်ပြီးမိကြီးပြည့်နဲ့ရှုပ်ပွားနေတာကိုတွေ့ရတယ်။ဘလို့တော့အိုင်စီဒီမြေအိုးကလေးကဘလို့များခံဝင်မြောက်နေလို့တယောက်တည်းချိန်ပြီးလေးလာနေတာတော့ကျွန်တော်ကမိတော့စာမင်းနေမောင်ကသူ့ကိုအင်းကြီးအတွင်းကရေခဲတော့တစ်စိတ် secret book ကိုထုတ်ပြီး secret တလေးကိုနှိုက်ယူမိကြီးဖွားရှာရင်ကဒွင်းစားတရေ30ရဲ့အသက်စီဝင်ကိုဟောဒီမြေအိုးကလေးကမရှိမလားချွေပြစ်လိုက်တယ်ဆိုရင်အိုင်ပြီးယုံမလားကျွန်တော်ကမိတယ်။ဒီမြေအိုးနဲ့ရဲသက်လို့တော့လူတယောက်မသိနိုင်ဘူးအိုင်စီပြီးတော့ဒီမြေအိုးကလေးရဖို့အတွက်လေဘလို့လူမျိုးကမှအသက်အထိမလုံးချနိုင်ဘူးအခုကြုံတွေ့ရတာကခမည်းမြေဦးကလေးက20ဘက်ကလာတဲ့ဒါမှမဟုတ်မင်းလာဘက်ကလာတဲ့တာမန်ဦးကလေးတလုံးပဲလို့ထင်ရတာပဲဒီတက်ဘာမှမထူးဘူးလို့ကျွန်တော်ကဆိုတော့စာပလင်းနေမောင်ကသူ့ရဲ့ထုံစံအတိုင်းမပွင့်တွင်ပြုံးလိုက်ပြီးတဲ့နောက်အနီးမှာရှိတဲ့ဖိုင်လေးတစ်ခုကိုစာရဆောင်ထုတ်ပြီးတော့မှကျွန်တော်ကိုလှမ်းပြီးပေးလိုက်တဲ့အခါကျွန်တော်ကအဲ့ဒီစာကိုဖတ်ကြည့်တော့အခုလိုတွေ့ရတယ်သူ့မိတ်ဆွေကြီးစာပလင်းနေမောင်ကျွန်တော်ရဲ့အကိုကြီးဥပအသင်တယောက်တော့ဆုံးရှာပြီဒီကနီးမှာလဲတအိုးအိုးနဲ့ခရောင်ခန်းကြီးပြောသွားသေးတယ်ဒေတာကတော့ပိုးထီလို့ဒေတာကျုပ်တို့အရက်ကမပွေးမဟောက်ကပေါ်ပါပိသားနဲ့ဒီစာကိုရေးရတဲ့အကြောင်းကတော့ကျုပ်ရဲ့ဖခင်ကြီးလေဒေဂာနီမှာတအိုးအိုးနဲ့ခရံဝန်ထမ်းအော်ပြီးမှအသက်ထွက်သွားတာကိုကျုပ်အမှတ်ရနေမိတယ်။လူဟာဒေဂာနီမှာခရံဝန်ထမ်းဖြစ်ပုံကတူနေကြတယ်။ဒါကလည်းနည်းနည်းစမ်းနေတယ်။ဒီအတွက်ခမားစီကိုအကြောင်းကြားတာပဲ။ခမားကလည်းတူတူဆန်းဆန်းနဲ့စိတ်ဝင်စားတယ်မလား။ဒါကြောင့်ရေနံချောင်းကိုခမားလာခဲ့မယ်ဆိုရင်ကျုပ်ပြန်အလွန်မဲ့ဝမ်းသာရမှာပေါ့။သင်ရဲ့မိတ်ဆွေဘာလင်းရေနံချောင်းမြို့ကျွန်တော်ကစာကိုဖတ်ပြီးတဲ့နောက်တော့အိုင်စီခမားမိတ်ဆွေကိုဘာလင်းစီကိုခမားရောက်ခဲ့ပြီးပြီပေါ့။ဒီလိုမေးလိုက်တယ်အစစ်ပေါ်ဗျာဟောဒီမှာသူတို့ကအိုးကလေးတစ်လုံးတော့မှယူခဲ့သေးတယ်ကိုနေမောင်ကပြန်ပြောရင်က secret ပြားကိုခြွေလိုက်တယ်ဒီနောက်မှာကျွန်တော်နဲ့စာပလင်းနေမောင်တို့ကမအုပ်ကုန်းလမ်းထိပ်မှာရှိတဲ့ကာကာလက်ပိတ်ဆံကိုသွားပြီးလက်ပိတ်တောက်ကြတယ်ဒီလိုလက်ပိတ်တောင်းရင်ကစာပလင်းနေမောင်ကကိုပါလင်းတယောက်ဒီကနေ့ကျုပ်စီကိုရောက်လာလိမ့်မယ်သူရောက်လာပြီဆိုရင်တွင်းစား30ကိုတတ်တဲ့တရားခံကိုလက်ထိပ်ခံနိုင်ပြီလို့ဆိုတယ်ဒါကြောင့်မလို့ကျွန်တော်ကနေစမ်းမောင်ကိုနေမောင်ရဲ့ကိုပါလင်းရဲ့အကိုကြီးကိုပါသင်းတည်တာကမွေကဲခံလို့တည်တယ်မလားလို့မေးလိုက်တယ်မွေကဲမိရင်လည်းကြိုက်တဲ့မွေကိုလက်ထိပ်ခံရမှာပဲကိုနေမောင်ကပြောပါတယ်အစမ်းပါလားဗျာမွေကိုလက်ထိပ်ခတ်မယ်ဆိုတဲ့စကားပြန်တစ်မျိုးကြီးပဲဒီအမှုကအတော့ကိုဆမ်းလိုက်မယ်ထင်တယ်ဗျို့ကျွန်တော်ကဆိုတော့စာပလင်းနေမောင်ကလည်းဟောပြောရင်ဆိုရင်လည်းဟိုကလာနေတာကျုံမိတ်ဆိုရင်လည်းကျောင်းသားကိုပါလင်းဗျို့ဒီလိုဆိုတော့ကျွန်တော်ကလည်းလှမ်းကြည့်လိုက်တော့မန်ယောင်ထနေတဲ့ပေတင်ရှူဘိုးကြီးအဲ့အနီနဲ့
she belayan bangal lonji go wobiro, genozi udi shao lare, adama me ludia go duyare. Do a wigam and lammy bumbia lido, do ya bazaar, doing a sheet warigale, here see lalai to piangan and linwane. Adame jin, sita and penaga pianlachin, what are she belayan bangal lonjiga, chubu bibian nanjin sale, a single madeira people chibi biomi, tiaga samini manga. Wobong sabong out of the hidan and maduwahu, tagumia I biga tibi, he jinzi bounty boyare. Sagabio jin did a magia ome lusuri, ariga guba lingale. Generally, as a way with Yoshi Labi Pedro, Clatang was swaying her. Good morning, good afternoon. I don't know, Saturday. Tina Dugabe. So go near Mount Inguama Yaki, in Biga Galiga Dibagu Dwane Sulu Lailara. So let the color of the Uma Vedu Subi, Labe Yone Gagabu Lelu. He aya, he pie. He gaga, Labe is your cup yoga, being the janus of the tailow. Malamba Lemanes in a hidu, Mamare. Gagala Labe to cup your Biroma La Chabide, Erika Guba Linga. A cha hidu Subi Dabare. Tinama Sabin among a throne and Mesa Biro. Kubalinga Gulu, the Jampia Jimu Wanda Jampiosure. Piega Piawaka Lale Bulletin of Picore. Tinado Tinodo Dunga, Sabin among Kangu Sakara Bibin and Piangejare. A Kangu Yoda Sabin among us, a Weboga Ugu, Maguema Shazibu, Saku Dingu, Kauyu Zari, Kamitelu, Eri Bugu Lejun at Tatobi, Kubalin will be led. Kubalinga Sabin among the Tinogu no salu, Insing will be an edit. Ataba Bibia de Piabi, Don Yellow Jare Camaro. Tanoga Sabin among Siku Yoshi Gene, Tiagamale Sabin among. Sabebo Mashida Uli would dimbi, Katan Shuni through Shuni Lagutria, Tata Genoga. I see. China Nanga Kuba Lin Ugly, Piao Labla, Alumido Sabin Nimanga, Mobu Abbey, Taga Nauta U, Time and Mi Umobu, Mi Una to our Sidu Tara, Taga blessed our Ugly Lusuri. Odami Hutaniga Kuba Lin Ugline, Quelu Mia Ubia, to wait to Nanone, Dilusro Sabin Nimone, to Rabobia. Ari Kuba Lin Ugly U, Mu Tabiuma, blessed our off bearers net, Yan Long Tarabia. Pido ma adi yang dah nyindi gua jauh itu tak halu pula sih. Hina jangan gua balik ngatakah biarlah yau si labian le. Aku kamera tu gua jini yang bangga lonjuk gua selarai. Pemasih gua silarai. Thomson ayu si luar gua awam yang terasi pido ma cenderu gua biang biarai. Adi kamera sahle ni mama. Kek gua balik. Adi ugly gua si luar biung lu subi. Saku gua ni ma kau yuri kah pido ma. Ugly gua teh bilai biarai. Gua balik ngat saku gua bai lu cenderu gua nusabi biang ma biarai. Tada cenderu gua sahle ni mama. Aisy, udah hilang ni lah. Uri tu ubi tu ini jangan buat ni bala. Tiada biar orang sambil ni mawang. Tiada loga sesi hari ambi. Air lo sesi malah gulu jenis ponsanan pelarang mubia. Tiada sulai pare. Di nama orang loga selalu sekarang biasa kejar bila nak langkah kejar. Ata bapa biar dia bawa bila lalu cari kama. Cenderung sambil ni mawang. Ini sesian yang mana muka jilu korang kelalu lihat u ada kerana muka jang bulu asingkan dari ida ni jare. Tiada cuma biar dia mawang jauh silap cenderung loga. Siapa siapa orang tu cenderung suvi rumah ludiya. Eh mana yang ni dia. Jika ada nuah buat zaman dulu, pasal tema leh suhu hari ni, wajar leh longjika leh suhu untuk wujud ni. Biro asyik ini, jadi juga leh suhu ni dia. Lebih juga leh suhu lebih jauh ni, sihir leh penaga leh kemana jilu jalan. Di luar jalan aku nyilir kholai, tulir kholai ni. Kau bung kau ni garo mimiu ni. Belum lulus zaman mesti usia ini lu. Jadi aman juga biro jalan aku. Sabri ni mampu kulit bi. Anjir kau ni mah. Coru ye jinanya nanti jauh labi bi. Di luar biro sabri ni mampu tanya kat cara. Eni nama jalan ni dulu, ekan gua shout wah cara. Cenang gua duduk gua baling a, tu ye Thomson ni suhu hari gua biar ni, biar ka. Kau gua mikir ni mau ni, hari ka gua ni mau a. Pebun kau dah le gua baling, tadi cijali biasa mau. Di luar biar, kamera biar beli aje, apa ye mewu beli gua juga. Kamera biar aje, apa ye sahaja kah ni ma. Mau biru dia tau kah biru ma, tengah thalai dia. Biru ma kamera si gua tak biar lah bi, kamera lu dia uli gua biar lah juga ni. Kamera biar a, aru ojin le bi, ojin gua patah mesu. Jauh kamera si gua lah ni dia tau tu, sahaja kah ni gua tau kah bi lah gaya mesu. Biar doa mah ujian lebi, ujian gua mungkin ada lebi yang teh, ujian gua sahaja ni mah, amma dia tak dulu le tak ame. Di ujian gua berdua wasi gua sahaja sura terzizang, agak kah ame su. Ada kah gua ni mah, aku kamera biar dia main lah ame, era apa pilu tu? Era biar mulu biar. Kamera tak kah ini ujian gua sahaja ni mah jauh tak kira, nala biar ame. Berdua mah sahaja gua sahabu, kamera biar lo mau cari dia gua sahaja sahame su. Kamera biar dia pilih malabu, gua balik ngah biar lo gua ni mah. Ni zaman gua balik. Mewakili tangan itu dia rakau jauh sila ro, sahaja itu jauh sih juga dala. Tiada mira gua balinga, mewakili ubi, jauh mima mae ibu biye. Papi lulu, kami agak bela lonjong jong tengah mesu, jauh mima mae ida lonjong nasi umula. Biro le dugu le bama si macam siapa sih bu, jauh ni yang heba. Tu sejauh ni jauh sahaja ni jualan gua kubi bi jutha jare, ngeling ngeling me ya bi. Jauh bawa muda lomai lulu ma tu ma babu. Tiada biar biar leka gua ni mama mau kumakan jauh mi. Kesu zaman nora barang mian tu jahat itu. Tula garo, jauh ima jauh mima garo lalu lalang kaimu suvi khotare, ngelih suri kang biau ni de.
Jom ibu mak korang ada soalan, jika anda jom ni lepas dapat ni. Jom ia terbeli soalan mama bu. Jika anda beli ni lepas, jom kita dulu jom ibu mak umiro. Jom ibu mak tua tu berdoa di di, siapa pun ni zaman ni. Adan zat itu asal belok dia tu. Siapa tu logo buat dia logo beli. Dia kata sambil ni mak segera beli kotu mini pasien yang a. Tibi tibi. Jom ia dong mak kenyai mak so cunyai kau ni lah. Kau ni cik ia ramai macam ni tu. Pasal orang agak cik macam aku jauh ni. Tanya sebab biasa mak lu suruh buat ni a. Biawa malu kasihan sama dia. Tapi macam orang baru cakap isar kuni, tonya lah tuan siapa silu. Macam itu biawa biju ingat cuan lah. Kui jual dia juga jual duit jenis luna duit lu, jual sama tuan ini ingat biang lah. Ini malay juga pony dia jual ini guna orang duit dia. Macam ika pony songkem main lu le jual berkhama macam biawa bu. Eh, anak juga lembat dengan abiru macam ini dah mahu main. Ini apa kan macam jibun mahu duit ada. Bi mah macam jibun makan ini mahu sembi, mahu ojol cakap lah ni. Biro ama macam ilu tu macam kaya macam cawu biji. Macam ika pony dia guna songkem biru mah. Kalau tu angin liat tu, tapi tu amnya awi ni deh. Kalau bunyi dia baca ramah, cakap macam ni, bahasa tu orang tu gugur mih deh. Macam ini bahasa macam tu, ini mah korang lekali. Tu dia tu abis na bayi mah, ini mah kau lu tibi mah biru mah, tapi tu dah lu pih deh. Eh, anak juga le, ambu boleh biar mih senget le, boleh. Biru mah nyuruh aku biar cuci labi. Jadi lama ini aku biar la le. Nampak macam dia yang sambil ni deh. Cakup dulu agak ramah, ini kan yang ini ni, cakup ini yang mana? Tiada yang mih tiada apa mana. Cakup kemian sih gula rasa hariu, kemian kemian sengsanya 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 ni. Jom ini mati, ini solu labi biola. Kagwe naya no, kagwe biba, orang ni mau. Di lo biola kah sambil ni mau ha. Kamiya ini mati, maro di mami biya. Cuyu di lana, sengseng di lana, miu niya, temiu lo kamiya yuce kunci di lo sule. Ari kagwe bale ni. Kelu miya lo dekati ini solu no, sengseng biya di lau cokal lu jene. Tapi lo lezu lo luri kah di yu di sini yu di jala, pimu kau ni biya. Di lo biola itu an otwa le. Mimi yang seni miya di mami kisabu, seilai i, tiapun di ni ni kagwe biasa nene, di lo ya seita gudi kunci aro. Tilu gua jenuh tiada lu, ujung jalan lu sambil mahu. Lu wanita pada lu lagang, alina tapi senza tapi bila dia sura, jenuh gua jadi sambil. Air cuma pada jenuh lu ya siang ni ka, lewa ugu guji lu kore, sonda ugu guji yang si lale. Tua yang yang jenuh gua lagu biru ma. Tilu maya barom yang lu mili. Tada jenuh gua gua lini yang jangan sah song biru biru. Ugu guji ka. Tilu soin kemarau sih yang jangan lay tua jam lu bo, cewul lay cina biru. Yuwe sekarang jiji mama mau, nengenya subuh lali teri yalu. Tobi sih yang jangan mumbang wey lame surali. Kalau jenis jauh mah mumbang kau kau jahli me, cewa mumbang kau kau sahaja dia. Tahu tak jenuh ka? Mumbang sah bulu malai panai ugu jie, insi si mah cawe sah balu biolai mah, ugu jie kalau biar cawe le. Tiada malu sahle ni mana jenuh ka? Kubal ni ni lagi tua buat dua season jahari. Sahle ni mangga jenuh ugu cahai biar nau, insi nau udah kau tua le. Air nau saya nyugli dulu mau kain biar labi. Kiri tua buat coba kalau senin je bi ambil usul le. Tahu tak jenuh ka? Ingu biar lalu awu sahui tehari. Biar kau jenuh tua ugu ka? Morogar si gu ngaya bi. Kau jangan buat ajaran buat lagi. Sebab kau biasa ni kau yau dekah sabre ni mangga, kau kau kena ya kain bi, biasa itu tuan. Tu biasa ni kau malah terima tu ibu ni sahut uji terus balas balas. Hari sahut juga tu yang lagi terus turut lagi tu. Cenderung kalau hari sahut juga memang ni mabuk tu. Hari nara cenderung kau jangan buat aku lagi jalan. Jangan jangan sahut dia tu bantu orang tuan bi, sahut sahaja mangga yau sahut jalan. Cenderung kau balas ni kau biasa lalu mahu sahut jalan. Sabre ni mangga lo krim sahut aku dah tahu balas. Jenuh tu tunggu dah jika ini tabu aduh, jika ini jangan jangan, panggah tolong aku, sahaja saya ni, labi rumah cari habis de, panggah tolong aku ni yang ni pi cari, kau balik aku panggah tunggu, jika ini tak pinga, perlu orang ni mau, muka tu orang show ni dala, aku angin leh suri kau mati kebet itu apa la, cuma ini mah iya bahasa aku yang cakap ni ada, biro tu uu ni baru show ni ada lo, amang aku kau ni ni dah lulus senja habis dah ba, mah biar ni dulu mah biar dia terima ye lo, kau balik aku si tua tunggu ni mewujud de, eh hari coba mah biar ni dulu. Piala ni piala apa pilih? Aman dekat pilih dulu cuci dalam minyak bulu. Sabtu ni makan suruh kubah linga teh ni jiri. Ada lu jibir na. Kami agak sorang ni madu bubiya. Sepanjang ni dulu. Bahama elu ni lu maya balah lu piala suruh. Tiada jenuh kubah lingu. Tiada mesu i kubah ling. Kami agak mati lu melu sabtu ni makan piala ramah. Kami agak tolong lu masih balah. Tapi kami agak mima kubah minyak nuri lu sambil mahu bu. Enak jauh biar senja kalah biar lu sumi. Tiada kubah linga. Jauh mesu i malam ni naji piala lu piala ame. Nai tahun long sah, tahun long bang, song bersih gue masih bang. Melayu tahun yang ni dia di, dia bersih gue mana miao bang suram miao. Cuma di mema dia cami mari silu, di mema di mahu mana miao bulu kami agak teni dala. Di lomba bubiya, cewu juga sene. Madegan bang me, teni le cium bo. Cewu di le di jam pemahami mula. Nabi lo cewu ya waktu alam gue dongsi alu gue awmi, masuai bu. Nalu gue cewu si le masih rabi awam. Peyam su piap piap, piap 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 kau nabe. Dah jangan cewu gue, kadi kita dia. Cewu jabu lah rob piap piap. Kami ajar mah biar sih ajar itu. Kadikah tak kubalin itu sumi. Kita kah mah kubalin ah.
ဖြစ်ပြဆိုတာကပြပြနဲ့အတူတူပဲဗျဖြစ်ပြဖြစ်ပြဆိုတဲ့အစင်းနဲ့တကူခမကြီးဖြစ်ရကနေမထောက်ပဲပြနေရတာထောက်လိုက်ရင်ပြပြနဲ့အတူတူပဲဖာမြညင်းစရာရှိလို့လေကိုအောင်တင်းရဲ့လောကကြီးမှာပြတ်သမားတွေအားလုံးပြက်ကုန်တာပဲမလားအဲ့တော့ပြတ်သမားတွေအားလုံးပြက်ကုန်တာနဲ့အတူတူပဲကဲရော့ဘီယာတောက်လိုက်ဦးဒီလိုဆိုပြီးကျွန်တော်ရဲ့ဖန်ခွက်အတွင်းကိုဘီယာတွေထည့်လိုက်တယ်အဲဒီကကျွန်တော်
amu ya gu kaya jisu lo. Kebalai mah loba aje yang ni, thoda aje yang ni alungu mah, syabar aku tripu mide. Kebalai ngah tamai jin gu uga ane ludi alu tengah bime. Tadi caca lela jisu jaga, gu uga ame piu maga. Liza aja cari kat cebi di cebi topolare. Ari kena macam ngah kebalai Liza gu ya kau ne abu muri gu tui niare. Ari cian ngah sambil ni mau. Ansi gu jibya ga yu ludi mumu bine, luda mumu lah deja aye lah. Hello miro sambil ni mau. Horaga tuan saya asalnya ada kahaya jibya. Horaga angin lisu yang kampi ni ama beludi dua hari sudah jibya. Horaga aku balik main mama iye, pebu bini apa sih cung dua hari sudah jibya. Terus biro ma panggil ni kiri tolong gua terpakai cah jaya ngah biori. Hari aku balik ngah, cung main malah ima kampi kiri jibya. Pia dua hari angin lisu lah, ima mana jenuh cah biar apa mau. Jauh gua bawa tuan saya di dua hari ngah le, tu mian tak ramah mau. Mungkin kahaya lah ye, yoyo piana biar dia apa mula. Tahu mian jauh ya main suji sambil ni mau ngah. Luda mungkin ada yang aku papi melu, panggil ni kiri tolong aku terlalu cepat biar biar lagi muka, tegu main balap. Tegalu mian aku ni mah biar dia pilih lain o, dia muka uang dia madam madam ni biar, kemian aku sajuk madam dia me, sambil ni mah le panggil ni tolong amulu, kau senjat me biar, hari kah macam ni juga, dia kan nama dia me biar, thama mui amulu nama dia me, sambil ni mah ni cumi le siapa luda mu, sambil ni mah ni berdan bah mu, elu pilih mah bo, pilih jangan panggil ni tolong pilih mah elu, kau kau lagi do, kau balik mah. Tiada kan masih ada mubia. Aku di le, ye mua dah mahu ni mama biar nanti bu. Aku tu cah biar raga le, panggil ni tolong gue, cah biar nanti dia. Tiada muka panggil ni tolong amu lu berbeda ni. Cakap ni bahagia gue senja senja, awi gue masih senja, ni gue senja lagi si. Tadah jinai jangan amu gue nama macam apa ni? Hari sebab gue kalau orang setui ni ada, panggil ni kiri tolong gue nama dia lagi. Kau macam ni lu sejauh ini nama dia cina ni, kau mian apa gue? Lu ber nama dia amu gue luda mua bus lah jauh di bida. Jaga sahle ni mahu kelu, tu si dua la wenchuan ni dahu, tapi boleh jalu. Masih itu ni ada gua siaw long ni dah biar. Tengah ni nak sampai gua ni mahu dengan ni pihanya mesti dia kengal le. Pangkuan ni dong long macam mana? Tapi apa sih dia kena jauh pihanya macam mana? Nak sampai sahle ni mahu pangkuan ni dong long gua, dengan ni pihanya macam mana? Kuba ni dia kengal cahaya biar lu pihon le. Jaga jinai melu a. Pasal ni suruh jaga tu gua kena bulu suruh sahle ni mahu. Okay, kami ada biar kau ni. Siapa mahu biar ni mek? Pasal melu suruh. Jono juga sahaja jilang mahu kubiar gaya le sahaja bi. Konya bura basi gua terkiri. Ayi nama orang biye thane lay baca bari. Biye gua yaudah kama motor kane jinan jangu terkiri. Jinan jangu yaudah. Kupali ingu sekarang biye punya cecen show kejarai. Ingu yaudah kama sabre ni mohon cino gua. Apa orang mati dah niya bi thane. Sabre ni mohon kupali si kama hiu gua down bi. Cino lagu biye lay lu. KMB. Hari ugli ma bahu jadi ti jadi seno suro. Cino gua ugu kiu sa bilai baca show bi me. Bahu jadi ma matu ni adua. Bahama le matu balap ya. Dia kata sambil ni mungga mampu tu lagu, cina leh dengan kita berenga. Hari unak anga bangli di jari gu, mampu ni didi jaga cisama. Di lo biar leka unak ang apa balai ma potarai bangli di jaga, pida le salungli di utu yare. Sambil ni mungga leka, hari ma sambil ni kira, hari salungli di gubi yeji sama lu suro. Cina kala salungli gu fabi sambil dia bawa ku yeji ro, aku lu tu yare. Di jaga utai bi nabiga makan leka, ma amaji te apa mana ni lama dede. Siapa dia gua awak tu cerita ni, kamu, om lu, gua ni saya kamu, lain lu, siapa bi mewah mewah, siapa kan mereka gua sama lu pido me. Jangan awak ni sahaja pergi dengan, hari mana dia bawa dia, ujian yang sama juga. Kaya kerja pergi apa juga, ujian yang lainnya sama juga, dah sama juga. Dia tu bela itu. Dia kata sama ni mahu segera dari gua tahu mini pasal yang a. Hari ujian yang sama tu, lulus memang tiada apa juga. Angin lesu yang kau ni le tiada apa. Nasib di mana kalau gua balik memang memang easy. Hari sahaja sesuatu yang longa sama. Nalung jawab siapa pelajar sama, pelajar sama itu lah melalui suruh. Jangan kalau sesuatu sahaja nalung jawab siapa pelajar itu agak lebih dua hari. Tapi bila macam ini, tete awci ka, aku kualai, mian aku tuh ini. Cakap mulu jangan kalau, hubai aku ni mau. Tapi biasa dia salah sama pelajar biju, baru selalu ya umle. Dia kata sahaja ni mangga. Di ni ajaru ni aku ngah lalu ni muka ro. Hari itu aku lihat orang sama hiure ukeh ama. Aku langsung aro segi saya sahaja ni lupa sahbi jom ah, hari hiure ukeh ama bo. Yang lain yang masih masih ni biu, kami apa ibu ni umur lulus sulit. Di nama lo jenuh juga, ye cuci, abis ni sesuatu yang cuci,
ကျွန်တော်နဲ့ကိုပါလင်းကဇေဘကိုရှောက်ခြင်းများပြုလုပ်ကြတယ်။စာပြေနေမောင်ကတော့ရေချိုးစစ်တွေထိုးတာကိုကျွန်တော်နဲ့တူကပြုလုပ်ခဲ့ပြီမယ်။လမ်းလျှောက်တဲ့အလုပ်မှာတော့မလုပ်ဘဲနဲ့သူတို့ဦးရဲအိမ်မှာကြံခဲ့တယ်။ကျွန်တော်နဲ့ကိုပါလင်းဇေကပြန်လာပြီးတဲ့နောက်ညစာကိုတပြေတပါးစားတော့ကြတယ်။ကိုပါလင်းမိမမအေးကိုရင်းကလည်းကျွန်တော်တို့နဲ့တဝိုင်းနဲ့စားပါတယ်။ညနေပိုင်းကိုရောက်တဲ
ကလည်းနောက်ကနေထက်ချက်မကွာလိုက်ပါသွားခဲ့တယ်။အိမ်မေးကိုရောက်တော့တိုင်းနဲ့အောက်ခြေဖက်စီကိုခတ်အိုးလက်နေတမီနဲ့ထိုးလိုက်ပြီးတော့ခဲအပ်ပြီးပြန်ပိတ်ထားတဲ့အင်္ဂလိပ်တော်မှ6ခါစားပဲရှိသေးတယ်။ခွာလိုက်ကြအောင်စုဒီလိုပြောပြီးသူကိုယ်တိုင်ကမောင်းချတာကိုထုတ်ပြီးအော်ခဲရဲ့ကြားကအင်္ဂလိပ်တွေကိုချစ်ထုတ်နေပါတယ်။တိတ်မကြခင်မှာအော်ခဲနှလုံးထွက်လာတယ်။ပြီးတဲ့ကအော်ခဲတွေဆက်လိုက်ထွက်လာတယ်။နောက်ဆုံးမှလူတယောက်ချောင်းချောင်းကြီးကြီးဝင်နိုင်တဲ့အဖြစ်ကိုရောက်ရှိပါတော့တယ်။ဒီကမှာစားလင်းနေမောင်ကရှေ့ကဝင်ပြီးတော့မှကျွန်တော်ကနောက်ကဝင်နေကျွန်တော်တို့ကလေကားတစ်ခုကိုတွေ့ရပြီးတဲ့နောက်မြေတရားစီကိုရောက်သွားကြတယ်။တနင်္လာကိုရောက်တော့အံပုံတစ်ခုကိုတွေ့ရပြီးတဲ့နောက်အဲ့ဒီအံပုံရဲ့မင်းတို့ကလန်တော့ကွင်းမှာတန်ချောင်းချောင်းထိုးတဲ့တရာကိုတွေ့ရတယ်။ဒီကစားပင်းနေမှာကျွန်တော်ဘက်ကိုလှည့်လို့အိုင်ပြီးဟောဒီအံပုံကိုဖွင့်လိုက်ရင်ဒီဆုံးသူအငယ်လေးကိုတွေ့ရလိမ့်မယ်။ကျုပ်တွေ့ချင်တာကအငယ်လေးမဟုတ်ဘူး။ကိုပါလေးရဲ့အကူကိုပါသင်းကိုကိုက်တဲ့မူ။ဒီလိုပြောပြီးတော့မှမင်းတို့မှာကလန်ထားတဲ့တန်ချောင်းကိုဆွဲပြုတ်ပြီးအံပုံကိုဖွင့်လိုက်တော့အတွင်းကပုံကြီးတဲ့အနံကဝုန်းကနေအပေါ်ကိုတက်လာတယ်။ဒီနောက်မှာစားပင်းနေမှာကအံပုံအောင်စီကိုလနဲ့တမီးနဲ့ထိုးပြလိုက်တော့ဒီကလေးညုံမဲပြီးအသားတွေပုတ်ပွားရည်ဆွေးလို့မရှုမလားတိပဲဝင်သွားရှာတဲ့အငယ်လေးဆိုသူရဲ့အလောင်းကိုတွေ့ရတယ်။ဒီကစားပင်းနေမောင်ကကျုပ်လည်းတကယ်ညံ့တာကိုမွေကဒီအောက်မှာပဲရှိမလဲ။ကျုပ်တို့ရက်နေတဲ့ဟောဒီအခန်းမှာကိုရှိရမှာ။ဒီလိုဆိုပြီးတော့မှလနဲ့တမီးနဲ့တစုံတစ်ယောက်ကိုရိုက်တရန်ပြုတ်လို့ပြီးအဲ့ဒီလနဲ့တမီးကိုပင်လွှဲပြီးပြစ်လိုက်တော့လနဲ့တမီးကအခန်းရဲ့ထောင်းစီကိုမီးလင်းရက်သားလွင့်သွားပါလေ။ကျွန်တော်ကအဲ့ဒီလနဲ့တမီးကြားတဲ့နေရာကိုထွက်ကြည့်လိုက်တဲ့အခါလက်ကန်လူတစ်ချောင်းကိုတွေ့ရတယ်။ဒါကြောင့်ကျွန်တော်ကသွားပြီးကောက်မယ်အပြုစားပင်းနေမောင်ကကျွန်တော်လက်ကိုလမ်းဆွဲပြီးရမ်းပြီးမသွားလိုက်နဲ့ကိုပါလင်းတို့အမျိုးကြီးသေနီးကားတိုင်းပေသွားလိုက်မယ်ဒီလိုပြောတော့ကျွန်တော်ကလည်းငြိမ်နေရတယ်စားပင်းနေမောင်ကလက်နေတမီးရှိရကိုသွားပြီးလက်နေတမီးနဲ့တကွလက်ကန်တို့ကိုကောက်လိုက်တယ်အဲဒီနောက်လက်ကန်တို့တို့လျှောက်လက်နေတမီးနဲ့ဂီရုဆိုင်ထိုးကြည့်တော့လက်ကန်တို့ရဲ့တစ်ဖက်မှာခြေပူသီးကလေးတထားတာကိုတွေ့ရတယ်အဲဒီခြေပူသီးလေးမှာလည်းမွေရဲ့အဆွဲလိုချော်တက်တဲ့စူးလေးလေးချောင်းကိုတွေ့ရတယ်ဒီနောက်တော့စားပင်းနေမောင်ကလက်နေတမီးနဲ့ကျွန်တော်ကိုသေချာစွာထိုးခမ်းပြီးသူကတော့ခြေပူသီးကလေးအဖုံးလိုယူဆတဲ့နေရာကိုမောင်းချတာနဲ့ကောလိုက်တော့အဖုံးလေးတစ်ခုပွင့်သွားတယ်။အတွင်းမှာတော့မဲနဲ့ပြည့်ချွဲတဲ့အရည်တွေတွေ့ရတယ်။ဒါကအစိတ်တွေပဲအိုင်ပြီ။ဒီတုန်းနဲ့အရိုက်ခံရတဲ့သူကခြေပုကလေးနဲ့ဆက်ထားတဲ့စူးကလေးလေးချောင်းကတစ်ဆင့်အစိတ်တွေစီးဝင်ပြီးမွေကိုက်ခံရတယ်လို့သိဆုံးတာပဲ။ထင်ရကလည်းမွေကိုက်ရနေတူတာပေါ့။တို့တော့ကိုညံသွားတဲ့လူစားမျိုးလုပ်ထားတာ။ကိုင်းနေမောင်ကပြောလိုက်တယ်။ဒီနောက်မှာတော့စားပင်းနေမောင်ကဝင်ပေါက်တိုင်းပြန်ထွက်လာတယ်။ကျွန်တော်ကလည်းသူ့ရဲ့နောက်ကလိုက်ထွက်ခဲ့တယ်။အပြင်ကိုရောက်တဲ့အခါမှာစားပင်းနေမောင်ကအိုကဲလေးကိုစနစ်တကျပြန်ပြီးတော့မှစီထားလိုက်ပါတယ်။ဒီနောက်မှာအိမ်မော်ကိုပြန်တက်လာပြီးအိတ်ဆက်ကြတယ်။မနက်မိုးလေးနဲ့ကမှအင်ရှင်တွေကလည်းအိယာကထားကြတယ်ကျွန်တော်တို့ကမနက်စာလက်ဖေးတိုက်ကြွေးကြတယ်လက်ဖေးဝိုင်းမှာစားပင်းနေမောင်ကစကားစာတစ်ခုကိုရှာဖွေလို့စကားပြောရင်းကလူတို့ရဲ့တသက်ပုံတသက်နည်းအမျိုးမျိုးကိုဖွင့်လှစ်ပြောဆိုပါတော့တယ်ရေထဲခုံချပေးခြင်းအစိတောက်ပေးခြင်းကျိုးဆွဲချပေးခြင်းယထာကျိတ်ခံပြီးပေးခြင်းကအစမရှုမလထိတ်လန့်ပေါ်ရပြောဆိုတယ်ပြီးတဲ့အခါအပေါ်တက်ကိုတက်လာခဲ့တယ်သိမ့်မကြခင်မှာကိုပါလင်းရဲ့မိန်းမမအီးလေးဖျားပန်းလေးဖို့အတွက်ဖျားစင်ရှိရာအပေါ်တက်ကိုတက်လာခဲ့ပါတယ်အဲ့ဒီအချိန်မှာစားပင်းနေမောင်ကညာကရရှိခဲ့လက်ကန်တို့ကိုကြည့်ရှုနေတာဖြစ်တော့အဲ့ဒီတို့ကိုတွေ့တဲ့အခါမှာအေးကကွက်ကနေမျက်နှာပြတ်သွားတယ်။ဒီကစားပင်းနေမှာကမသိရပြူပြီးကျွန်တော်ဘက်ကိုလှည့်လို့အန်ပြီးဒီထုံးနဲ့လည်းအရိုက်ခံရမယ်။လေလုံးနဲ့အခန်းထဲမှာလည်းထပ်ပြီးအပိတ်ခံရမယ်ဆိုရင်အပိတ်ခံတဲ့လူကဘယ်လောက်များမရှုမလခံရမလဲဆိုတာတွေးတော့မတွေးဘူးမူပြားလို့ပြောလိုက်ပါတယ်။ဒီကမှာအေးကကတုံငင်ဖြစ်လာပြီးပန်းဝိုးလေးကိုအောက်ကိုယူချပြီးဆင်းသွားပါတယ်။ဒီကမှာစားပင်းနေမှာကကိုပါလင်းမိမမအေးကသူ့အသက်ကိုနှမျောရင်မစားခင်ကျိုးတို့ကိုတက်ပြီးတောင်းမှလိမ့်မယ်။ဒါမှမဟုတ်ရင်တော့ကျိုးစီကိုစားဆောင်ရေးသွားပြီးထွက်သွားလိမ့်မယ်လို့ပြောပြီးsecret လေးကိုတောက်နေပါတယ်။သိမကြခင်မှာအိမ်မော်မင်းကလေးတို့ရောက်ရှိလာပြီးတော့မှစားပင်းနေမောင်ကိုစားရဆောင်ပေးပါတယ်။ဒီစားကိုကျွန်တော်တို့နှုတ်ကပြိုင်လို့ဖက်ကြည့်တော့အခုလိုတွေ့ရတယ်။စားပင်းနေမောင်ကျမကိုသေးခွင့်ပေးပါ။ရှင်အားလုံးသိနေမှာပဲ။ကျမလူပြည်မှာနေဖို့မကောင်းတော့ဘူး။မတ်အေး။အဲဒီကစားပင်းနေမောင်ကကဲအချင်းမီသေးတယ်လိုက်ကြရအောင်။မောင်မလို့ရကျုပ်တို့မြေထဲခုံချပြီးထင်တာပဲလို့ဆိုပြီးရှေ့ကနေပြေးဆင်းသွားတယ်။ဒီကကျွန်တော်ကလည်းနောက်ကနေလိုက်ရပါတယ်။ကျွန်တော်တို့ပြေးသွားတာကိုတွေ့တော့ကိုပါလင်းကဘူးမသိပါမသိနဲ့နောက်ကပြေးလိုက်လာတယ်။ကျွန်တော်တို့ကအိမ်ထဲအနီးဆုံးမြင့်နေရာနီးကိုရောက်တဲ့အခါလှမ်းမြော်ကြည့်လိုက်တော့မအေးကကဘာအစွန်တစ်ခုကနေပြီးမြေအတွင်းကိုလွှားကနေခုံဆင်းလိုက်တာတွေ့မြင်လိုက်ရတယ်။တရားကစားပင်းနေမောင်ကအဲ့ဒီကဘာဆုံးကိုပြေးသွားပြီးမြေအတွင်းကိုတိုင်ပင်ထိုးသွားတယ်။ကျွန်တော်တို့ကလည်းအဲ့ဒီနေရာကိုရောက်ရှိသွားကြတယ်။စားပင်းနေမောင်ကမြေအတွင်းမှာငုတ်ကြည့်ပေါ်ကြည့်လို့လို့မအေးကိုရှာဖွေနေတယ်။ဒါပေမဲ့မတွေ့ရတော့ဘူး။တရားကကိုပါလင်းကစားပင်းနေမောင်ကိုတက်ခဲ့ဖို့ခေါ်ပါတယ်။ကဘာပေါ်ကိုရောက်တော့ရောက်ချင်းကိုပါလင်းက "Congratulations ကိုနေမောင်"ခင်ဗျားပြောတဲ့အတိုင်းကြုံမိမှသိမယ်ဆိုတာလည်းသိပြီ။ရိုးသေးခြင်းနဲ့မဟုတ်ဘဲနဲ့အစမ်းတကျသေးခြင်းနဲ့သိမယ်ဆိုတဲ့အတိုင်းကဘာဘောကနေမြေထဲကိုတိုင်ပင်ထိုးချပြီးသိသွားရှာပြီ
ရှင်ရဲ့ပေါင်းသေးရင်ချောင်းဆိုတဲ့အတိုင်းမအီးတော့သွားရှာပြီးလို့ဆူတယ်။ဒီနောက်တော့ကျွန်တော်တို့ကကိုပါလင်းရဲ့အိမ်ကိုပြန်လာကြတယ်။အိမ်ကိုရောက်တော့ကိုပါလင်းကိုစားလွှဲနေမောင်ကမြေတဲအတွင်းကိုခေါ်သွားပြီးအငယ်လေးရဲ့လောင်းကိုပြသပါတယ်။အဲဒီကကိုပါလင်းကအလိုအငယ်လေးဒီမှာလာပြီးအေးအေးဆေးဆေးသိနေတာကိုဘယ်လိုဖြစ်တာလဲကိုနေမောင်ရင်ကျုပ်ကလည်းရှင်းပြပါအောင်လို့ဆိုတော့စားလွှဲနေမောင်ကခမည်းမိမမအေးလက်ချက်ပေါ့မအေးနဲ့ဒီကောင်လေးနဲ့တိတိပုံစကန်သွားနေကြတာ။အဲဒီလိုစကန်သွားနိုင်အောင်ကမအေးရဲ့တော်ချင်းသိန်းဆိုတဲ့မိမကြီးကစီမံပေးတယ်မအေးနဲ့အငယ်လေးနှစ်ယောက်တည်းခီးသွားလို့မရဘူးလူမြင်လို့လည်းမကောင်းဘူးအဲ့တော့မအေးရဲ့တော်ချင်းသိန်းရဲ့အငယ်လေးရဲ့၃ယောက်ခီးသွားတယ်ဆိုတော့ဘာမှပြောလို့မဖြစ်တော့ဘူးသူ့တော်ကြီးလည်းပါသွားတာပဲလို့လူတွေကနားလည်သွားကြတယ်အဲ့ဒီသူ့တော်ကြီးဆိုတာကမအေးနဲ့အငယ်လေးလွတ်လွတ်လပ်လပ်ကြီးစကန်းသွားနိုင်အောင်ကာွယ်ပေးတဲ့အကာအွယ်ကြီးပေါ့အဲ့ဒီလိုစကန်းသွားနေရကနေမအေးကအကြံပတ်ဆက်လာတယ်ဒီတိုင်းအောင်မှာဘိုးစင်ပေါင်းဆက်ဖွဲ့ထားတဲ့ရန်နာပစ္စည်းရှိတယ်ဆိုတာကိုရိပ်မိတယ်ဘယ်ဘုံပဲနီးဖွဲ့ထားတယ်ဆိုတာကိုတော့သူလည်းမစင်စားတောင်ဖြစ်နေတယ်ခမားဘိုးလက်ထက်ကလေးကတိယုတ်တိယသိမ်းထားတဲ့မြေကလေးပေါ်မှာတော့မအေးကစိတ်ဝင်စားခဲ့တာအမှန်ပဲခမည်းဘုရားဒီကန်ဒီမှာခမည်းဘုရားအမွေပြီးတော့အဲ့ဒီမြေဦးကလေးပါလာတယ်။ဒီကန်ဒီမှာဒီဦးကလေးကိုပြီးတာဆိုတော့ခမည်းဘုရားကခမည်းဘုရားဘာမှပြီးပြီးပြင်ပြောမသွားနိုင်ရှာဘူး။အဲ့ဒါကိုမအေးကသိပြီးစိတ်ဝင်စားခဲ့တာ။ဒီမိမကခြေတန်းမှာအတက်ကလေးအပူတစ်ချောင်းပါပြီးတော့မှခြေတန်းတစ်ချောင်းဖြစ်နေလို့ပဲ။ခြေတန်းစားခေါင်းတလုံးအပူပါလာပြီးတော့မှခေါင်းတလုံးဖြစ်နေမယ်ဆိုရင်တော့ကဘာပြက်လောက်တယ်။ဒီလိုပြောပြီးတဲ့နောက်ကိုနေမောင်ကဆက်လက်လို့အငယ်လေးကမအေးနဲ့ဇလန်းရှုပ်နေရကနေမအေးခေါ်ထားတဲ့မက်ပြူးဆိုတဲ့ကောင်မလေးဘက်ကိုခြေဦးလဲလို့လာဘူး။အဲ့ဒါကိုမအေးကကောင်းကောင်းရှင်းမိတယ်ခြေလည်းမခြေနဲ့ဘူးတခါတလေမှမအေးကသူ့တော်ထော်ကျင်သိန်းရဲ့အငယ်လေးရဲ့ကူတာခီးသွားတဲ့နေရာမှာခေါ်တာမဟုတ်ဘူးမတ်ပြုတ်ကိုလည်းခေါ်သွားတတ်တယ်အဲ့လိုခေါ်သွားမှလည်းသူနဲ့အငယ်လေးကိုဘေးလူတွေကမရေးမိမှာပေါ့ဒီတဲ့ပုံပြီးရုပ်တည်ရှိတာကတော့ကိုပါလေးရဲ့နှမပိုင်းခွဲမမဲဆိုတဲ့ကောင်မလေးကိုပါတခါတလေညာရဲ့ခီးတွေပါတွေခေါ်သွားတယ်မလားဒီအကွက်ကကိုပါလေးမျက်စိကိုသိန်းနဲ့ပတ်လိုက်တဲ့အကွက်ပဲလို့ဆိုတော့ကိုပါလေးကခမရသေးသေးတိလာချင်လားကိုလေးမောင်ဘယ်တော့မှမလေးလာထားတယ်လို့မေးလိုက်တယ်ဒီအကစားပြင်းနေမောင်ကခမားကိုကြီးဆုံးပြီးမကြခင်မှာကျုပ်ရောက်လာသေးတယ်မလားအဲ့ဒီကလေးကမတင်ကားစရာအချက်ကလေးတစ်ချက်တွေ့တာနဲ့ပြေဆောင်ကျုပ်လေးလာသွားခဲ့တာမအေးတို့လူစုပြည်ကံတော်မောင်နှမကိုခဏရက်လောက်သွားခဲ့တာအငယ်လေးနဲ့ခမားမိမမအေးကြီးနေပုံထံပုံကအစကျုပ်လေးလာခဲ့ပြီနောက်တော့ကပကန်းနယ်ဝဲကိုအငယ်လေးနဲ့မအေးတို့ဆန်ကားကြသွားခဲ့တဲ့ခင်းနဲ့ပတ်သက်လို့ကျုပ်လေးလာပြီဒီတဲ့ပုံပြီးတည်ထားတဲ့ချက်ကတော့ဟောဒီမှာအငယ်လေးတဲ့ပုံကျုပ်ဒီကိုမလာခင်ထောင်ဝင်ပြီးယူလာခဲ့ရတာအငယ်လေးကခမားတို့အိမ်ကိုမရောက်ခင်မှာမရင်းမှုနဲ့ထောင်ချခဲ့ဘူးသေးတယ်ဆိုတဲ့ထောက်ထားပဲဒီလိုဆိုပြီးတော့မှတပုံတစ်ပုံကိုထုတ်ပြပါတယ်ဒီကကူပါလင်းကမိမိဇနီးတွေပေါက်ပြားတဲ့အတွက်ရှက်ချင်းဝန်းနေချင်းချိန်မနိုင်ခင်မရချင်းစတဲ့ဝေဒနာတွေခံစားရမယ့်အစားသူ့ရဲ့မျက်နှာကကြည်ကြည်နဲ့နဲ့ပြုံးလာတယ်။ဒီမှာကိုနေမောင်ခမရဘာကူပဲလှုပ်လှုပ်တဲပြီးတည်ကြတာကိုကူပါလင်းကကြည်ကျူးစကားဆိုတော့ကျွန်ုပ်ကဆက်စမ်းမောင်ကိုနေမောင်ရဲ့လို့ထပ်မံမေးလိုက်တယ်။ဒါကြောင့်စားပင်းနေမောင်ကသူတို့ပြောရမယ့်အေးကခမရဘီလက်ထက်ကအိုးကလေးအဖိုးတမန်သိလို့အဖိုးကြီးကိုချော့ပြီးတောင်းတာမရတော့တဲ့အဆုံးမတည်ချောင်းချလိုက်တာပေါ့အဖိုးကြီးကဒါကြောင့်ခမရကိုကူပါသိန်းကိုတည်ကန်ဒီမှာတအိုးအိုးနဲ့မှာသွားတာပဲဒီပြင်လည်းဘာမှမပြောနိုင်ရှာတော့ဘူးကိုပါသေးလက်ထဲကိုဒီအိုးလေးရောက်လာပြန်တော့လေမအေးကနီးမြူးနဲ့ကြမ်းပြန်တာချော်ပြီးလဲတောင်းနေပြည့်ရဲ့မြူးနဲ့တောင်းနေမရတဲ့ဆုံးမှလက်ကင်တို့နဲ့ရိုက်တတ်တာပဲဒါပေမဲ့အဲ့ဒီနောက်ပိုင်းမှာတော့မအေးကအိုးကလေးကိုယူမထားဘူးအငယ်လေးရဲ့အကူကြီးနဲ့အိုးကလေးကစာတွေကိုကူးထားနိုင်လိုက်တယ်ဒါကိုကျုပ်တို့ကမရေးမိလို့အိုးအထုတွေဘာတွေလုပ်ပြီးသူတို့ကိုပြန်ပြီးထောင်းတာအဲ့တော့လွဲကုန်တော့ပေါ့အမှန်ကမအေးနဲ့အငယ်လေးကအိုးမှာပါတဲ့စာတွေကိုကူးထားနိုင်ပြီးကြပြီအထိပယ်မပေါက်လို့ဖုံနေရတာကြားနေတာကိုနေမောင်ကပြောတဲ့အခါကျွန်ုပ်ကလည်းဒီမှာကိုနေမောင်ထောင်ကျင်းအိုးစင်းနဲ့ထောင်ရမှာပေါ့ဘာဖြစ်လို့ခမရကပလက်စတာအိုးအထုတွေပါလေလုတ်ခဲ့ရသလိုလို့မေးတော့ပလက်စတာနဲ့လုတ်ထားတဲ့အိုးကရိုးရိုးအိုးမဟုတ်ဘူးမတော်တဆအိုးတွေကိုလက်နိုင်မိရင်အိုးတွေမှာဆပရိတ်နဲ့အလိုလိုခတ်တဲ့လက်ရစ်တကွင်းကိုကျုပ်ကထည့်ထားတယ်နိုင်မိတဲ့လူကအိုးကိုမခွဲဘဲနဲ့လက်ကိုထုတ်လို့မရဘူးအိုးကိုခွဲပြီးရတော့မှလက်ထိတ်ကမဖြုတ်သေးဘူးဇိုးနဲ့ရိုက်ဖြုတ်မှသာပြုတ်မှာဒီအိုးကိုဘယ်သူကိုင်းနေဆိုတော့ငင်းလို့မရအောင်ကျုပ်ကစီမံခဲ့တာဒါပေမဲ့ကျိုးတို့ကနောက်ကျခဲ့ပြီသူတို့ကဒီအိုးကိုစိတ်ဝင်စားစရာအကြောင်းမှမရှိတော့ဘဲဆပရိတ်နဲ့မှအဲ့ဒါလိုပြောလိုက်တယ်ဒါနဲ့နေစမ်းပါဦးမအေးကသူ့ကောင်လေးကိုဘာဖြစ်လို့တက်ရတာလဲကိုပါလင်းကမေးလို့ကျုပ်ပြောခဲ့ပါမကောလားမပြူဆိုတဲ့ကောင်မလေးနဲ့ဖြစ်တာကိုသိတော့မအေးစိတ်ထဲမှာကောင်လေးပေါ့အညိုးမဖြစ်သွားတာပေါ့အဲ့တော့ဝက်ဆာကိုလည်းဖုန်တိုင်းကိုမအေးကကောင်လေးကိုတခြားခိုင်းလိုက်တယ်ကောင်လေးတခြားသွားနေတော့ဝက်ဆာမှာပါတဲ့အတိုင်းမအေးတယောက်နဲ့တိုက်ရောက်ကိုဝင်ပြီးတော့မှရေနာပစ္စည်းတွေယူပြီးပြီးတော့မှဝင်ပေါက်ကိုအချာနာအင်္ဂရီနဲ့ဘာနဲ့ပြန်ပိတ်ထားတာပြီးတော့ကောင်လေးလာတဲ့အခါကျတော့အောက်ထဲဝင်ကြရအောင်ဆိုပြီးညောင်သားဝင်ကြတာအောက်ထဲရောက်ပြတော့လည်းအံဘိုးအောက်ကိုဆင်းကြည့်တော့မအေးကကောင်လေးကိုခိုင်းတာကောင်လေးကအုပ်အောင်းမေးလို့အောက်ကိုဆင်းကြည့်ပြီးဘာပစ္စည်းမှမတွေ့တော့မအေးကိုဘာမှမတွေ့ဘူးအန်တီလို့ပြောပြီးပြန်တက်မယ်အလို့မအေးကသူ့ရဲ့လက်သွန်းတော်လက်ကင်တုံးနဲ့ခေါင်းကိုရိုက်ချလိုက်တယ်ပြီးတော့လက်ကင်တုံးကိုနောက်ကိုလွှင့်ပလိုက်ပြီးတော့မှအန်ဘုံတကားကိုကြပြပြဆွဲပိတ်ချပြီးတန်ချောင်းနဲ့ကလန့်ထိုးလိုက်တယ်ပြီးတော့အိမ်ဒီမပြတ်ပြန်တက်လာပြီးတော့မှဝင်ပေါက်ကိုအင်္ဂလိပ်နဲ့ပြန်ပြီးကြံထားလိုက်တယ်ဒါပေမဲ့မအေးကမိမ့်မမလားသူကလည်းတက်ခဲ့တဲ့အလောင်းကြီးသူ့တက်အောင်မှရှိနေတာကိုသိလို့တော့စိတ်ချောက်ချပြီးညာရိုက်တဲ့အခါရောင်ရမ်းပြီးအော်တာပေါ့ဒီတက်ပူပြီးချောက်ချလာတဲ့အခါမှာဘုန်းကြီးတွေပြင်ပြီးတော့မှတပိတ်တွတ်တာပေါ့လို့ကိုနေမောင်ကပြောတယ်ဒီကကိုပါလင်းကဒါဆိုရင်ကျုံမင်းမမအေးမြေတိုက်ထဲကရလာတဲ့ရန်နာပစ္စည်းကဘယ်မှာတဲ့လဲလို့မေးတော့စားပြင်းနေမောင်က
ကျောင်းထင်ပြောရတော့ဘုရားရှင်မျက်နှာကျဲအပေါက်ထဲမှာထားလိုက်မယ်။ဘာဖြစ်လို့လဲဆိုတော့မအေးကဘုရားရှင်ကပန်းတွေလမ်းနေပါရဲ့နဲ့ဘုရားပန်းလဲမဲ့ဟန်းနဲ့အပေါက်ထဲကိုတက်လာသေးတယ်။စာမင်းထဲမှာကဆိုတော့ကိုပါလင်းကလည်းဘုရားရှင်မျက်နှာကျဲပေါက်စုကိုသွားပြီးလက်နဲ့နှိုက်ကြည့်တဲ့အခါဗရမားတွေနီလာတွေစိန်တွေစသဖြင့်အလုံးစုံကအဖိုးထက်တန်လာတဲ့ရန်သာတို့ကိုရရှိတယ်။ဒီကကိုပါလင်းကရန်ကုန်ကစားတောက်ဆိုင်တုန်းကဖန်ခွက်နေကလေး၃လုံးကိုချပြီးမန်ပါပါပြောခဲ့တယ်လို့ပဲ။တကယ်လက်တွေ့မှာလည်းအမှုရဲ့စားလေစုံ၃ပါးစလုံးညင်ညွတ်အောင်ဖော်နိုင်ပါပြီလေဗျာလို့ချီးကျူးလိုက်တယ်။ဒီနောက်မှာတော့စာမင်းထဲမှာကကျွန်တော်ဘက်ကိုလှည့်လို့ကဲအမီပြန်ကြဆိုလားဆိုပြီးကိုပါလင်းရဲ့အိမ်ကပြန်ခဲ့ပါတယ်။ပြန်ကနေမှစာရင်းနေမောင်ကကိုပါလင်းကိုဘုရားစီကဝယ်ခဲ့တဲ့ဒေဘုံနဲ့နဲ့ချုပ်ထားတဲ့ဆောက်ကြီးကိုလက်ဆောင်ပြပေးလိုက်တယ်။ဒီနောက်မှာတော့ကျွန်တော်တို့ပြန်ခဲ့ကြတယ်။လမ်းမှာကျွန်တော်ကအိုက်စီကိုပါလင်းကိုဘာဆောက်ကြီးကိုလက်ဆောင်ပေးခဲ့တယ်လို့မေးတော့စာရင်းနေမောင်ကမကဒီပါလိဗျာလို့ပြန်ပြောတယ်။ကျွန်တော်တို့ရန်ကုန်ကိုရောက်ပြီးမကြခင်မှာပြည်မှာရုပ်ပြဆင်းပြဖြစ်နေတဲ့မိမအလောင်းလောင်းတွေးရှိကြအောင်သတင်းတစ်ခုဖတ်ရှုရပါတယ်။ဒီကစာရင်းနေမောင်ကအဲ့ဒီသတင်းစာကသတင်းကိုဖျက်လို့ကျွန်တော်ကိုပြီးတယ်။ကျွန်တော်ကလည်းကောင်းစွာသိသိထားလိုက်ပါတော့တယ်။ဒီကနေ့တက်ဆက်ပေးခဲ့တဲ့ဝတ္ထုကလေးကတော့စာရင်းနှင်းမောင်နဲ့ဖန်ခွန်းညီ၃လုံးစတဲ့ဝတ္ထုကလေးပဲဖြစ်ပါတယ်ခင်ဗျကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားပေးပါဦးဖေးနာက notification လေးလည်းနှိပ်ပေးထားပါဦးခင်ဗျအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်